ဦးတောင်ဤပျော်ပွဲမဲဆန္ဒနဲ့ဆွေးနွေးဖို့ဖြစ်ပါတယ်နိုင်ငံကြီးနဲ့တကွာအားလုံးနှလုံးစိတ်ဝမ်းအေးချမ်းကြပါစေကျွန်တော်ပျော်ပွဲမဲဆန္ဒနဲ့ကဦးတောင်ဤပါပေါ်ပွိုင်းနဲ့တင်ပြခွင့်ပြုပါနိုင်ငံကြီးခင်ဗျာဖွဲ့စည်းပုံအခြေခံဥပဒေ2008ခုနှစ်ကိုဒုတိယကြိမ်ပြင်ဆင်တဲ့ဥပဒေမူကြမှာမပြင်းသင့်မဲမူလတိုင်းထားတဲ့ပုံမှများနဲ့ပြင်ဆင်ဖြည့်ဆွတ်တဲ့ပုံများဟာတင်ပြပါတယ်မဲဖြစ်ပါတယ်ဒီဥပဒေကြမ်းထဲမှာအဆိုပြုချက်ချုပ်ကိုထုတ်လို့ဆွေးနွေးပါမယ်ပဲစည်းပုံအခြေခံဥပဒေအခန်း1အခြေခံမူများပုံမှ6ကကြီးမှာစစ်မှန်၍စီကံပြေဝါသောပါတီစုံဒီမိုကရေစီထုံငါရေးလို့ပြဋ္ဌာန်းချက်ကိုစီကံပြေဝါသောဆိုတဲ့ဂုံအထူးပြုပုတ်ကိုဖြုတ်ပြီးပြင်ဆင်ထားတာတွေ့ရပါတယ်ပုံမှ9ပုံမှ39နဲ့ပုံမှ405ကကြီးတို့မှာလည်းအလားတူပယ်ဖြတ်ထားပါတယ်ဒီပုံမှန်လေးခုရဲ့ပြင်ဆင်ချက်ကိုမူလအတိုင်းထားရန်အဆိုတင်သွင်းအပ်ပါတယ်လူပုဂ္ဂိုလ်တချို့ကဒီမိုကရေစီဆိုတာစီကံရှိပြီးသားဖြစ်လို့ဒီစာသားကိုထည့်ခုမလိုဘူးလို့ပြောတာအငင်းပွားဖို့မလိုပါဘူးသို့တော်လည်းလက်တွေ့ဖြစ်စဉ်တွေနဲ့သုံးသပ်ကြည့်ဖို့တော့လိုအပ်ပါတယ်နိုင်ငံကြီးခင်ဗျာတကယ်တော့ဒီမိုကရေစီဟာကျင့်စဉ်တစ်ခုပါအပြောမဟုတ်အလုပ်ဖြစ်ပါတယ်တရားမျှတခြင်းညီမျှခြင်းလွတ်လပ်ခြင်းဆိုတဲ့လောကပါလာတရားတွေလက်တွေ့ကျင့်သုံးနေရမှာပါဒီမိုကရေစီစနစ်ကျင့်သုံးတဲ့နိုင်ငံတိုင်းဟာကိုယ့်နိုင်ငံနဲ့စီရော်တဲ့နည်းလမ်းကိုပေါ်ဆောင်ကျင့်သုံးရတာဖြစ်ပါတယ်။ဒီမိုကရေစီစံနှုန်းဆိုပြီးနိုင်ငံရေးသမားတွေသုံးနှုန်းနေတာဘယ်နိုင်ငံဘယ်ဆံကိုပြောသေးလဲတော့မသိရပါဘူး။ကျွန်တော်ကတော့မိမိတို့ရဲ့မြမလူမှုအဖွဲ့အစည်းနဲ့တင့်တော်တဲ့နည်းလမ်းကိုကျင့်သုံးရမယ်လို့ယူကြည်ပါတယ်။ဒီမိုကရေစီစနစ်မှာလူပုဂ္ဂိုလ်ပါတီအဖွဲ့အစည်းတစ်ခုရဲ့သဘောထားတစ်ခုတည်းနဲ့တနိုင်ငံလုံးဆိုင်ရာကိစ္စကိုဖန်တီးပေါ်ဆောင်လို့မသိပါဘူး။ပြည်သူကကြွေးကြထားတဲ့ပြည်သူကိုယ်စားလှယ်တွေဖြစ်လို့မိမိတို့လှုပ်ဆောင်မှုဟာပြည်သူဆန္ဒပါလို့နေရာတိုင်းမှာပြောလို့မရပါဘူးပါတီနိုင်ငံကြီးလောကမှာပြည်သူဆန္ဒကိုအမှန်မရပဲဟန်ပြအဖြစ်နဲ့အတုံးချတာမသင့်တော်ပါဘူးနာဂာကြီးခင်ဗျာဒီမိုကရေစီကိုကျင့်သုံးရမှာအခြေခံကြဆုံးလိုအပ်ချက်ကတရားဥပဒေကိုမှန်ကန်စွာဆောင်ထွင်းလိုက်နိုင်ရည်ပဲဖြစ်ပါတယ်ကျင့်သုံးတဲ့နိုင်ငံရဲ့အစဉ်အလာယဉ်ကျေးမှုဓလေ့ထုံးစံတွေနဲ့လက်ရှိဖြစ်တည်နေတဲ့အနေအထားကိုအထင်းအကွတ်ရှိရှိကျင့်သုံးကြရမှာပါနိုင်ငံတကာအစ်မလည်းမှန်ကန်တဲ့စီမင်းဥပဒေမူပေါင်းနေတဲ့ကပဲဒီမိုကရေစီကိုကျင့်သုံးကြရမှာဖြစ်ပါတယ်ဒီမိုကရေစီကိုစီကံရှိသွားလုံနိုင်သလားလို့စမ်းစစ်ကြည့်မယ်ဆိုရင်ဒီကနေ့ကဘာကြီးငိမ့်ချမ်းရေးအတွက်ဖွဲ့စည်းထားတဲ့ UNO အဖွဲ့ကြီးကတောင်ကျွန်တော်တို့မြန်မာနိုင်ငံရဲ့ရခိုင်ပြည်နယ်မြောက်ပိုင်းကတကယ့်ဖြစ်ရပ်အမှန်တွေကိုလစ်လူရှုပြီးအပြည်ဆိုင်ရာတရားရုံးမှလူမျိုးတုံးတက်ဖြတ်မှုနဲ့တရားစွပ်စွပ်ခံရအောင်လှုပ်ဆောင်လာတာဟာဥပဒေနဲ့ညီတဲ့ဒီမိုကရေစီပါလားတိုင်းသားပြည်သူတွေမတရားအသက်ဖြတ်ခံရမှုပုံမှာနိုင်ငံတော်အစိုးရကထိရောက်တဲ့ကာကွယ်မှုတုံ့ပြန်မှုတွေပြုလုပ်ဖို့ပြည်သူတွေဆန္ဒပြုတောင်းဆိုပေမဲ့ထိရောက်တဲ့ဆောင်ရွက်မှုနဲ့အကာအကွယ်မပေးနိုင်တာပြည်သူကိုအလေးထားတဲ့ဥပဒေနဲ့ညီတဲ့ဒီမိုကရေစီပါလားဒီနေ့ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးမှာပညာသင်ရွယ်ကျောင်းသားကျောင်းသူကလေးငယ်တွေကိုနှစ်ဖူးမှပေါ်အားစီးပြီးထောက်ခံဖို့တွေတက်ရောက်စေတာဟာလေစစ်မှန်သောဒီမိုကရေစီပါပဲလားဒီမိုကရေစီစနစ်ရပြည်သူလူထုငြိမ်းချမ်းစွာစုဝေးကွင်းနဲ့စီတန်းလက်လက်ကွင်းကိုအကာအကွယ်ပေးအောင်ဥပဒေတွေထုတ်ပြန်ထားပေမဲ့လည်းတိုင်းဒေသကြီးအစိုးရရဲ့ဒီတန်ထရအမိန့်များနဲ့တားဆီးပိတ်ပင်မှုတွေလုပ်နေခြင်းဟာစီကံပြေဝါသောဒီမိုကရေစီပါပဲလားအခြေခံဥပဒေမှာပြည်သူများဟာမိမိတို့ကိုယ်စားပြည်သူကိုယ်စားလှယ်ကိုရွေးချယ်တင်မြှောက်ခွင့်ပေးသလိုတာဝန်မှပြန်လဲရုပ်သွင်းခွင့်လည်းပေးထားပါတယ်။သို့တော်လည်းယနေ့ထိဥပဒေပြဋ္ဌာန်းဆောင်ရွက်ခွင့်မရသေးခြင်းဟာစစ်မှန်သောဒီမိုကရေစီပါပဲလား။နိုင်ငံကြီးခင်ဗျာတကယ်တော့ပုံမှဒီပုံမှတွေမှာစစ်မှန်တဲ့စီကံပြေဝရဲဆိုတဲ့စကားရထည့်သွင်းထားခြင်းဟာဒီမိုကရေစီကျင့်စဉ်ကိုလူပုဂ္ဂိုလ်အဖွဲ့အစည်းပါတီအသီးသီးကသူတို့ရဲ့အကျိုးအတွက်အမျိုးမျိုးလက်တလုံးချမပြုတ်ရလေအောင်ဆောင်ရွက်ထားတာပဲဖြစ်ပါတယ်။ဒီမိုကရေစီနဲ့မင်းမဲ့စရိုက်ကြားထဲမှာထိန်းချောင်းထားတာဟာစီကံဥပဒေပါဒီမိုကရေစီစနစ်ကျစ်သုံးတဲ့အခါမှာစီကံဥပဒေနဲ့ထိန်းချောင်းမထားရင်မင်းမဲ့စရိုက်ဖြစ်နိုင်သလိုအာဏာရှင်လည်းဖြစ်သွားနိုင်ပါတယ်ဒါကြောင့်ပါတီစိုဒီမိုကရေစီစနစ်ကိုစီကံပြုတ်အောင်ဒီစကားရထည့်သွင်းထားရတာမှာအတိတ်ကာလကလည်းစီမင်းစီကံဥပဒေမူပေါင်းတွေကျော်လွန်ပြီးတော့ဒီမိုကရေစီကိုအယောင်အမျိုးမျိုးဆိုးခဲ့တဲ့နိုင်ငံရေးပါတီအဖွဲ့အစည်းလူပုဂ္ဂိုလ်တွေရဲ့ဥပဒေနဲ့မညီတဲ့ကျင့်သုံးမှုတွေကြောင့်နိုင်ငံတော်ကြီးပြိုကွဲပျက်စီးရန်အခြေအနေတွေဖြစ်ခဲ့တာအလုံးအသိပါဒါကြောင့်ပုံမှန်6ကကြီးပုံမှန်9ပုံမှန်39နဲ့ပုံမှန်405ကကြီးတို့ကိုမူလအတိုင်းထားရှိရန်တင်ပြအပ်ပါတယ်။နိုင်ငံကြီးခင်ဗျာနောက်ပုံမှန်တစ်ခုကတော့ပုံမှန်26ကကြီးဖြစ်ပါတယ်။နိုင်ငံဝင်များဟာပါတီနိုင်ငံရေးနဲ့ကင်းရှင်းရမယ်ဆိုတဲ့ပြဋ္ဌာန်းချက်ကိုပယ်ဖျက်ထားခြင်းဖြစ်ပါတယ်။ဒါကိုမူလအတိုင်းထားရှိဖို့တင်ပြလိုပါတယ်။နိုင်ငံတော်ရဲ့အချုပ်ချာအာဏာခက်မှသုံးပြဖြစ်တဲ့ဥပဒေပြည်အုပ်ချုပ်နဲ့တရားစီရင်ကိုတတ်နိုင်သလောက်ပိုင်းခြားသုံးစွဲခြင်းနဲ့အချင်းချင်းပြန်လည်ထိန်းချုပ်ပြုခြင်းကိုအခြေခံမှု71ကကြီးမှပြဋ္ဌာန်းထားပါတယ်။ပါတီစုံဒီမိုကရေစီစနစ်ကျင့်သုံးရမှာပြဋ္ဌာန်းချက်များအရ၅နှစ်တကြိမ်ရွက်ောက်ပွဲပြုလုပ်ပြီးပြည်သူကိုယ်စားလှယ်များနဲ့နိုင်ငံတော်ရဲ့အချုပ်ချာအာဏာကိုခွဲဝေတာဝန်ယူကြတာဖြစ်ပါတယ်။ဘယ်ပါတီဘယ်ဘွေစည်းကဖြစ်စီအာဏာသုံးရမှာတာဝန်ယူရတာနဲ့မိမိတို့ပါတီရဲ့ပါတီနိုင်ငံရေးနဲ့နိုင်ငံသားပြည်သူများရဲ့အမျိုးသားအကျိုးစီးပွားကိုခွဲခြားနားလည်ပြီးစီချာယက်တီရန်လိုအပ်ပါတယ်။
Nengah unan ya ucu yang ni mampu awak ni, nengah cugu uti sambil ni duri pete dua, bebadi bepo si ye cugai muka masih dibe, nengah ini mami ayah sepet tinjau muka kelo ni apa me. Tama dah nengah tahu ngaji benda tansau ni mampir ada, sana doa biaya boha, agri dia leba kemu uti di piatan tabi me, badi nengah ini kemu suhi, makannya yadi mu, mampir si nai me, badi zoe pogo zoe ne. Biduri mahu belajar di ucu mu mandai yang leh tuan ni mana? Raja puma nasa cakap kaji amula ada tanya supu apa? Naya gaya kimi ya? Nada kuka ngaji ku salung siapa? Nengan nari ya muda josi boleh dekai ini barai puma ngaji ku salungu lomba pepet deh surau bidumnya awo ni jawab. Ngaji ku salung apa? Tanah jinga lupa tu tamra pepun ku pepin lude atuk teh duit tanah jemu bau. Puma ngaji si mana nengan tamra ha bilang tu tamra mana nengan tuan lomba. Nengah na alu ya tutut niamasi deh lu popiat thawal. Nengah nota mara ya lupa yang anazi ale emdan cima line pan. Di udah bumbang gupe pialai mesui. Nengah noy tutut niamasi deh tamara hat ni ne time bay jitu disagu kanyu songshau du jude du domu time bay ozal lamu kanyu pi jauh si tuan ini nanti dibawa mak cepat. Tangguh ada deh kono kono pasi mau cikang ubre bumbang kono selite teka cima le alaru pi atanjam yone. Kau bidu ini kau tanya baga orang yang suka jenis mabiu awang, cuaca anak masing semua awang kau agui le atu ya bare. Tajang pokoi soalan jang kau nengah tanya baga awang mayau jauh makan jabun eh, nengah nanti mara ye cimya de gonggu lomba atau yongji biro tandia mabuansi bu, pia tanta de puma ngaji gusa lomu, pepe jen lomba mabiu be mula tanya tanya supiu apa le? Naya gaya kau mian, dikini pasi wong cikang udah biasa itu supiu lade aje de gua congyong tungtap baga. Mula biasa ibu bapa umur dia udah jadi pide demokrasi sanunya menyinjut to, siapa sahaja yang kualam musi to, pada itu demokrasi itu posong mahanda pide to, anak tuanya tapi sahunin pisi to, nengah dahnya dan dunia yang agak bina yang musi to, lalu itu dia mianda to, juga punya cemba naya itu mahanda pisi to, biarkan je mianku biasa ibu demokrasi ni perdas ni ku cikkan to, bilang suji pisi sahunya mesure, udah je mianne layon jadi musi dah tu ya mana, aku biasa thare. Jadi dahjem ya, di kalau apa yang nengah nawe muda josi wago, mungkin soal tinjau bilas ide tembroi kangen aku, pepe sokcha iku dah udih thare ubre mujan pi ni lah tu ya bale. Tapi yang nengah nawe marai lubang gunu domian thabi lo, nengah nawe marai yichingu le, piba sofa mune osa teya om jadi pepe thare tu ya deh tu, nengah nawe nengah nade tu, cima le ani aku pi ama soin puan jah pi si bale. Tajang ubre mujan mae jadi pepe pi tanjat di nyagu ub. Warazwe, pokuzwe, padizwe, dari ni nyikom ni jawab ni, mewa dah tatanan ni, ni mana engan oji mepiasi awang, mewiru ye, muda cuci buah pomada, kayma nyinyu suaya di, sambil bija balu, tadi tu ye ni, nyikom coba le, jisu di mana?